เนี่ยลงดาวยาวนี่เนี่ยเสร็จจ้ะล่ะนี่ตัวนี้เลยจะลงเนี่ยโหเสร็จจ้องมาเนี่ยอดุๆเว้ยตัวอ่ะตะเน็จจิจังเราตะเน็จไงอย่างแข็งเนี่ยจ้ะยาวอีกจ้ะซะเปล่ากระเดวะจังเราเปล่าดีมาลงมั้ยဆိုလို့ရှင်တော့ပတ်စံတကမ်းမရဘူးဟိုအချိန်ဆက်ရမယ်လူဆက်ရမယ်လူပြင်မှန်းမယ်ဒါပေမဲ့အရန်ကောင်းတယ်ကောင်းတယ်ဆိုတာစိတ်ထဲမှာကြည်နူးပါတယ်ပေါ့เนาะဒါဟို มาดูญีไรน่ะปฏิธานาဖြစ်ရမယ်ဆိုလို့ရှိရင်ပေါ့เนาะဟိုအစင်မပြေနိုင်အဲ့ဆိုစိတ်တစ်ပတ်ကျွန်တော်ဆီယောင်းနေရှင်မာတော့ကျွန်တော်ဒီဟိုဗုဒ္ဓဘာတွေအစ္စလာမ်တွေခရစ်ယာန်တွေမှာဆီယောင်းတော်များတော့အားလုံးကစိတ်တည်ချင်တူရတယ်လူနာပေါ်အားလုံးကကောင်းစင်ကျင်တဲ့စိတ်တမျိုးတွေထားတယ်